မင်္ဂလာပါခင်ဗျကျွန်တော်တို့ပြီးခဲ့တဲ့အပတ်ကလေကျွန်တော်တို့ Sunday TikTok ဆိုပြီးတော့လေကျွန်တော်ရဲ့ဆရာမြို့မြတ်သူရဲ့ကိုသူရင်လုတ်ဖြစ်တယ်တလားလုတ်ဖြစ်တဲ့ခါမှာလဲကျွန်တော်နည်းနည်းလေးအနစ်ချုပ်လေးပဲကျွန်တော်ပြောတော့မှာเนาะကျွန်တော်တည်းလေအတူလေးတစ်ခုပွင့်လာလို့ပါเนาะနောက်ပိုင်းအရှိကြီးတွေထပ်ပါမို့ဆိုတော့စိတ်ဝင်စားစရာကောင်းလားဟိုလာတက်တဲ့မိတ်ဆွေတွေကျွန်တော်တို့အကြောင်းအကျောင်းနောက်ဆုံး last minute လုတ်တဲ့ခါမှာအကန့်အသတ်လေးရှိသွားတော့လူနှင်းသွားတယ်ပေါ့เนาะဒါလူနှဲပေမဲ့လည်းဘာစိတ်ဝင်စားဖို့ကောင်းလဲလူနှဲပေမဲ့လည်းကျွန်တော်တို့ဟိုချစ်ချစ်လက်ကလေးပွဲလေးတစ်ခုဖြစ်အောင်လုပ်နိုင်ခဲ့တယ်ပေါ့နော်ဆိုတော့အစားပိုင်းမှာတော့ကျွန်တော်တို့ဒီကြောင်းလေးမှာပဲကျွန်တော်တို့လက်ဖေးလေးနဲ့နော်မုတ်ကလေးတွေနဲ့ကျွန်တော်တို့လက်ဖေးဆိုင်ခဲ့တို့ပဲလက်ဖေးဝိုင်းခဲ့တို့ပဲကျွန်တော်တို့စားလို့တယ်လုတ်ဖြစ်သွားတယ်အဲဟိုနောက်ပိုင်းကျရင်တော့ဟိုကျွန်တော်တို့တကယ်ဟိုလဲပတ်နိုင်ပြီဆိုရင်တော့တကယ်လက်ဖေးဆိုင်မှာချက်ဖို့ကျွန်တော်စိတ်ကူးတယ်နော်အဲ့မှာလည်းအဓိက၃ပိုင်းပြောတဲ့ခါမှာလည်းကျွန်တော်တူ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 ပဲပေါ့နော်ကျွန်တော်ပြောချင်တာကဆရာမျိုးပေါ့နော်ကျွန်တော်တို့အတူကောက်ဆရာမျိုးပဲခေါ်တယ်ဟိုမြို့မြတ်သူပေါ့နော်ဆရာမျိုးအနေနဲ့ဘာစာအုပ်ကလေးယူလာခဲ့လဲဆိုတော့ကျွန်တော်ဒေါက်တာဟာဗတ်ရဲ့21 lesson from 21st century ဆိုတဲ့ဟာလေးဘာသာပြန်လာတဲ့ဟာလေးသူယူလာတယ်ယူလာပြီးသူအဲ့မှာအချက်သွင်းပေါ့နော်ဒီစာနဲ့ပတ်သက်လို့သူပြောတယ်ဖတ်ဖို့လဲတိုက်တွန်းတယ်တိုက်တွန်းတဲ့အခါမှာလဲသူပြောတဲ့ဟာမှတ်မှတ်ရတယ်မှာအဲ့ဒီမှာဖြစ်တယ်ဖြစ်ဘာလို့ဖြစ်နိုင်လဲဒီ27ရာစုမှာအစိမ်းခေါ်မှုတွေဘာလို့ဖြစ်နိုင်မလဲဆိုတော့သူအခြေခံအဖြစ်ထုတ်လို့ပြီးသူတင်ပြသွားတယ်အဲ့ဒီမှာစိတ်ဝင်စားစရာကျွန်တော်မှတ်ချက်ပေါ့နော်ကျွန်တော်တွေးတယ်ကျွန်တော်မှတ်ချက်ကဘာတွေ့ရလဲဆိုတော့ကာလာတစ်ခုကအရန်ရှုပ်ထွေးနေရင်တဲ့အဲ့ဒီရှုပ်ထွေးနေတဲ့ခါမှာအဖြေမရတာအဖြေမရှိတာเนาะမရေရာတဲ့နေ့တွေညတွေဖြတ်တန်းတာကိုမစွရင်ပါနဲ့တဲ့အဲ့ဒါကတဘာဝပါတယ်ပြန်ပြောမယ်เนาะကာလာတစ်ခုဖြတ်တန်းတယ်မရေရာမတည်ရာတဲ့ကာလာတစ်ခုဖြတ်တန်းတဲ့ခါမှာစင်ခုံမှုမြွမြွနဲ့မှာဆုံးပြည့်စက်တစ်ခုချလို့မရတာတိတိပပမရှိတာမရေရာတဲ့ဟာဖြတ်တန်းနေရတဲ့ညတွေဒီဖြတ်တန်းနေရတဲ့ဆိုရင်ဒါနဲ့ပတ်သက်လို့ဆိုရင်တောင်းကြမှာဖြစ်ပါနဲ့ဒါကအဲ့ကာလတုကတဘာဝပါဆိုတော့တော့တချို့နေရာတွေတချို့ခြေနေမှာဘာမှဖြေမရတဲ့ခြေနေတစ်ခုဖြစ်နေပြီဆိုရင်ကိုယ့်ကိုယ်လည်းမဆိုရင်နဲ့ဒါကတဘာဝပဲလို့ယူဆပါဆိုပြီးပြောလိုက်တာလေးကိုအမှတ်မှတ်ရရှိလာတယ်အဲကိုသူရင်ငိမ့်နေတယ်လို့သူဘာပြောလဲဆိုတော့သူကတော့ဒီမင်းလာတဲ့မင်းကုန်းထဲမှာမရေရာမတိကြတဲ့ခါမှာပြောင်းလဲမှုတွေအများကြီးများတဲ့ခါမှာအကောင်းဆုံးကိုယ့်လုပ်တစ်ခုလုပ်ချင်တယ်ဆိုရင်တော့ကိုပိုင်တဲ့လုပ်ကိုလုပ်နေတဲ့လုပ်เนาะအဲ့မှာလာပြီးတော့ဆွေးနွေးတဲ့ထဲမှာမီဒီယာလုပ်နေတဲ့လူဖွဲ့တွေပါလာတယ်မီဒီယာလုပ်ကိုပိုင်တယ်ဆိုမီဒီယာကိုပဲအခြေခံပြီးလုပ်ပါမားကတ်တင်းကိုပိုင်တယ်ဆိုလည်းမားကတ်တင်းကိုအခြေခံတဲ့အလုပ်ကိုလုပ်ပါကျန်တဲ့အလုပ်ကိုတော့အရန်ထားပြီးတော့အဲ့ဒါတွေကိုအခြေခံလုပ်ပြီးအဲ့ကစပွားပြီးတော့ဖြစ်နေတဲ့ flexible လေးပြင်ပြီးသွားရင်တော့အကောင်းဆုံးပဲဆိုတဲ့အကြံပေးခဲ့တယ်ပေါ့เนาะအဲအဲ့မှာပောက်ကရပြောဆုံးကတော့ကျွန်တော်ပဲဗျเนาะကျွန်တော်ကတော့လေဟိုလက္ခဏာလက္ခဏာလေးတွေကျွန်တော်ကိုယ်နဲ့ကလည်းအခုထိတော့လက္ခဏာလက္ခဏာအပိုင်းနဲ့မှတော့ရှိတုံးပဲဒါနဲ့ကျွန်တော်တွေးတာတွေးခေါ်လေးဒီလည်းမှန်ခြင်းမှလည်းမှန်မှာပေါ့နော်အမှန်မှန်လို့လည်းကျွန်တော်ပြောလို့ပါဘူးဒါနဲ့ကျွန်တော်ဖြတ်သန်းခဲ့တဲ့ဟာလေးကိုကျွန်တော်ပြန်ညှဝင်ရင်တက်တက်ပါပဲနော်ဆိုတော့ဟိုကိုဗစ်ကာလအတွင်းမှာကျွန်တော်ပြောခဲ့တယ်လို့ပဲပေါ့နော်ကျွန်တော်ကိုဗစ်ကာလအတွင်းမှာပဲကျွန်တော်ဒီတစ်ခါမှမကြုံဘူးဒီအသက်50ဒီမှာတစ်ခါမှမကြုံဘူးတဲ့ခါမှဒါဆေးလည်းမရှိဘူးဝါးလည်းမရှိတဲ့ကာလကြီးဖြတ်သန်းရတဲ့အတွက်စင်ခူရီအများကြီးစတဲ့မူရီအများကြီးရမကြီးကိုတစ်ဆို့နေတာပေါ့နော်ဆိုတော့အရင်တော့လို့ပြောပါအထူးရင်ကျွန်တော်ကလူတွေနဲ့နေတတ်တဲ့လူမျိုးဆိုတော့ပြောပါကာလာကြီးကမရှိတဲ့ခါမှာကိုယ့်ကိုအိုက်ဆိုလေးနေရတဲ့ခါမှာအဲ့ကာလာကြီးကိုကျွန်တော်ကအရန်စိုးရင်ကြောင်းကြပြီးထွက်ပေါက်ရှာတဲ့ခါမှာကျွန်တော်ဟိုတရားထိုင်တဲ့လူကလေးလှုပ်ဖြစ်သွားတယ်နော်တရားထိုင်တဲ့သူလှုပ်ဖြစ်တဲ့ပြင်ဒီတဲ့ကောင်းတာဟိုကောင်းတာပဲပြောရမှာပေါ့နော်ကျွန်တော်မိစေတယ်တော့ကျွန်တော်စိတ်ဆိုးကြမှာပါကျွန်တော်အရက်သေးစားပြတ်သွားတယ်နော်ကျွန်တော်တောက်ချင်စိတ်ဒီနေ့ဒီမရှိတော့ဘူးနော်ဆိုတော့အဲ့ကာလပြီးတော့ကျွန်တော်ကရှိတဲ့ဒုက္ခကိုကျွန်တော်ကတိတိလေးဖြစ်အောင်ကျွန်တော်မြင်ကျင်တော့ကျွန်တော်စာဖတ်ရင်ဖိုင်နေကျွန်တော်ဘာဖြစ်တယ်ဆိုတော့ငါဖြစ်တဲ့ဒုက္ခကတိတိလေးပါလားเนาะဒီတဲ့ကြီးတဲ့ဒုက္ခတွေအများကြီးပါလားတကယ်တော့လူလောကကြီးဆိုတာဘာမှမဟုတ်ဘူးဆက်ကြပါလားနဲ့ပတ်သက်ရင်ဘာမှမဟုတ်တဲ့တိတိလေးတွေပေါ့เนาะငါတို့တိုင်းပြည်မှာဖြစ်နေတဲ့ကိစ္စဒီကဘာနဲ့ရှင်တိတိလေးအဲ့လိုပဲကဘာနဲ့ရှင်ကဘာပေါင်းမြောင်များစွာရှိတဲ့ဆက်ကြပါလားနဲ့ရှင်တိတိလေးပါလားအဲဆက်ကြပါလားဆိုတော့လည်းတစ်ခုတည်းမဟုတ်ဆက်ကြပါပေါင်းမြောင်များစွာအနန္တဆက်ကြပါလားရှိပါလားဆိုပြီးတော့ဖြင်းဖြင်းနဲ့ကျွန်တော်ဆက်ကြပါလာပြီပဲခီးရောက်လာတယ်ပေါ့နော်ခီးရောက်တော့ဘာလဲပေါ့လို့ငွေတိုင်းမပေါ့နော်ကျွန်တော်ကြောက်ဆရာတယောက်ဖြစ်တဲ့ခါကျတော့ဟိုစူးစမ်းခြင်းစိတ်တွေရှိတော့နည်းနည်းပေါ့ပါဟိုတိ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 မိတာတိမိတာတွေရှိတယ်ပေါ့နော်ငါကျွန်တော်ရဲ့ရင်းနှီးကတော့ဖြေးစီရတော့ဆက်ကြပါလာမှတော့ဒီလောက်ပြဿနာကြီးများနေတာဘလူးဆိုတော့ဘာမှမဟုတ်လို့လဲဆိုတော့ဖြေးစီရလေးပေါ့နော်အဲ့လိုတွေးရင်တွေးရင်တခါကျတော့လေကိုမထင်မှတ်ပဲနဲ့ကိုသတိပြုမိတာလေးတွေဖြတ်သန်းခဲ့တာလေးတွေရှိတာလေပေါ့နော်ဆိုတော့အဲ့မှာလဲကိုကျွန်တော်ပြောပြပါပြီเนาะကျွန်တော်ခုနကလည်းဝေဝါးပါပါဆိုတော့ကိုဗစ်ကြီးဖြစ်မယ်ဆိုတဲ့အချိန်မှာကိုဗစ်ကြီးဖြစ်နေပြီဆိုချိန်မှာကျွန်တော်သူများတော့မသိဘူးခင်ဗျားတို့လည်းကြုံရင်လည်းကြုံရင်မကြုံရင်လည်းမကြုံဘူးပါတော့ကျွန်တော်ကောင်းကင်ကြီးတော့ကောင်းကင်ကတခုခုလွှမ်းနေတယ်လို့ကျွန်တော်ကခံစားရတော့เนา
running ကိုခံစားရတဲ့ခါကျတော့ဟိုပူဆက်ပူတော်ကြီးအိုက်ဆက်ဆက်ကြီးဖြစ်လာเนาะဆိုတော့ running ကိုခံစားရတဲ့ခုခုစိုးမိတယ်ခံစားတတိယပြောရင်တော့ဒီလောကကြီးထဲမှာတွားနေတဲ့ဓာတ်တွေပေါ့เนาะဒီ oil ကတွားနေတဲ့ဓာတ်တွေကဓာတ်တစ်ခုခုတော့ဟိုဒီ chemical ပေါ့တစ်ခုတော့လွှမ်းမိုးနေတယ်ဆိုကျွန်တော်ကတော့ဟိုအဲ့လိုခံစားမိတယ်ပေါ့เนาะခံစားမိတဲ့ခါမှာကျွန်တော်ဘာတက်လဲဆိုတော့ကျွန်တော်လူတွေတယောက်နဲ့တယောက်ကအဲ့ရလေရှုမိတွေးမိနဲ့စိတ်ဝင်မိတော့မသိဘူးလူတွေတယောက်နဲ့တယောက်ကပါပါဓာတ်လို့ခေါ်တယ်အပူဓာတ်တွေအကုန်ပါလာလားတယောက်နဲ့တယောက်မျိုးစရာစိတ်မထားနိုင်ဘူးเนาะလောဘစိတ်တွေများလာတယ်တယောက်နဲ့တယောက်အမြင်မရှိဘူးကိုယ်လောဘကိုရှေ့တန်းတင်လာတယ်ကိုယ်ဖြစ်ချင်တော့ကဲဘလူးတည်တည်ငတိမ်မှန်ပြီးရောဆိုတဲ့ဟာလေးတွေထားလာတယ်လွှမ်းမိုးကအရန်များလာပြီးတဲ့ခါမှာသဘာဝလည်းအလျောက်မမြင်သင့်မမြင်အပ်မင်းမြင့်တွေ့တဲ့ဟာတွေကိုလည်းကျွန်တော်တို့ကတကားတွေဖွင့်မိမိတယ်လို့ဖြစ်သွားတယ်ပေါ့နော်တကားတွေဖွင့်မိမိတယ်လို့ဖြစ်သွားပြီးတော့ကျွန်တော်ရလခုကျွန်တော်ပြောရင်ပေါ့နော်ကျွန်တော်တို့ဟိုဒီသက်ဒီမှာကျွန်တော်တို့ကြားဘူးတဲ့ဟာတွေပေါ့နော်ကဲမြကြီးအောင်မှာရှိတဲ့လူဟာတွေလည်းတက်လာကြပါဘာလို့ကြပါညာလို့ကြပါအဲဆိုတဲ့ဟာတွေဖြစ်တယ်လို့အဲငကားဘူးဓာတ်တွေရောဘာဘူးဓာတ်တွေရောနော်တွေ့ဖြစ်လာတဲ့ပြင်လူတွေကတဖြည်းဖြည်းဘာဖြစ်လာလဲဆိုတော့တလိဆန်နဲ့လူတွေကြားထဲမှာကွာဟာချစ်တွေချင်းမြောင်းလာတာလေးတွေကျွန်တော်တွေ့လာတယ်ပေါ့နော်ဆိုတော့ဟိုချက်ဆရာလေးတွေကောင်းပါလေတိရိစ္ဆာန်လေးတွေလည်းเนาะပို့ပြီးချက်ဆရာလူလူတော်တော်တော်နားလည်တယ်လို့ဖြစ်လို့လူစကားတော်နားလည်လို့ဖြစ်လို့ကိုယ်စီတဲ့ခွေးစကားနားလည်တဲ့လူတွေဖြစ်လာတယ်တိရိစ္ဆာန်စကားနားလည်လူတွေဖြစ်လာဆိုတော့တဖြည်းဖြည်းနဲ့ကျွန်တော်ကဒုတိယအဲ့ပေါ်တာယာပြီးတော့တယောက်နဲ့တယောက်မှလည်းဟိုအာဃာတစိတ်ကတစ်ဖက်ချစ်ခင်နှစ်သက်မှုမှလည်း emotional ပေါ့နော်တခုဆိုရင်တကယ်ကိုထက်တဲ့ဝင်နေ emotional တကယ်ကိုပြစ်ပြီးဝင်သွားပြီးတော့ဟိုလှုပ်ချလိုက်မယ်ဆိုတဲ့အတွေးခေါ်လေးဝင်လာတော့ပေါ့တနည်းအားဖြင့်ကျွန်တော်တို့စိတ်တက်ကြံ့ခိုင်မှုအားတွေပေါ်မှာလဲအများကြီးတက်ရောက်မှုတွေဝင်လာတဲ့ခါမှာကပိုင်းတစ်ခုလုံးပြောင်းဆန်သွားတယ်လို့ထင်တာပဲเนาะဒီအငွေတွေဒီဟာတွေရှူမိပြီးတော့ကပိုင်းတစ်ခုလုံးပြောင်းဆန်သွားတာအခုမြန်မာနိုင်ငံတွေမဟုတ်ဘူးနိုင်ငံတကာမှာလဲဒီဟာတွေဖြစ်နေတော့တကယ်လုံးကျွန်မကျွန်တော်တို့မမှန်တာဘူးเนาะကျွန်တော်တက်မှာဒုရကပါစစ်နဲ့ပြီးသွားမယ်လို့မှန်းနေတယ်မှာကပါစစ်ရဲ့လောင်းရိပ်တွေเนาะစိန်ခေါ်မှုတွေနေစာတူပေါ်မှာစိန်မချမ်းသာတယ်တွေးခေါ်မှုတွေအများကြီးဖြစ်လာတဲ့အခြေခံတွေဆက်တွေ့လာတယ်အော်အခုတဖြည်းဖြည်းနဲ့เนาะဒီအင်အားကြီးနိုင်ငံတွေမဟုတ်ဘူးဒီအာဖရိကတိုက်လို့ဟာမျိုးမှာလဲစေကောင်မှုတွေရှိလာတဲ့ခါမှာဒီလိုဟာလွှမ်းမိုးနေတဲ့ခါမှာဘာဖြစ်လို့ပါလဲလို့ပြန်တွေးတဲ့ခါမှာကဘာကြီးကတစ်ဖက်ကလည်းလူဦးရေဟာထင်တာနဲ့ပုံများလာတယ်ပါလာတာပေါ့เนาะဆိုတော့ဆိုလိုချင်တဲ့တော့တခုတည်းပါကျွန်တော်တို့ကပြတ်တမ်းဖြစ်တယ်နေတာကျွန်တော်တို့ကကျွန်တော်တို့မသိဘဲနဲ့ပြတ်တမ်းဖြစ်နေတဲ့အထဲမှာဒီအပူဓာတ်ကအခြေကြီးဆုံးပါပဲเนาะဆိုတော့ဘဲအပူဓာတ်လေးလဲဆိုတော့ကျွန်တော်တို့လက်ခံနေတဲ့အပူဓာတ်ကျွန်တော်တို့ပွားနေတဲ့အပူဓာတ်သူများကကူးဆက်နေတဲ့အပူဓာတ်သူများစီကကူးဆက်နေတဲ့ယူအပူဓာတ်တွေကိုယူထားမိတဲ့ကျွန်တော်တို့တွေကဒီလိုပဲတွေးခေါ်တော့လေစစ်မှန်နဲ့ငြင်းညက်နဲ့တာယာတယ်ပျော်ရွှင်နေဆိုတဲ့တယောက်ကိုတယောက်နားလည်တယ်ဆိုတဲ့အတွေ့အကြုံမရှိကြတော့ဘူးမရှိတော့ရှေ့ဆက်ပြီးတော့လူလုံးမဲ့ခေစားတော်မှတော်တော်လေးကိုစိုးရင်ပဲရှိလာတယ်ပေါ့နော်တလောကကျွန်တော်ဟိုနေရာတစ်ခုရောက်တဲ့ခါကျတော့အင်မတန်ကျွန်တော်တို့ရိုတီကန်ရှိုင်တယ်ဆရာတော်ဖျားကြီးတော်မှအရင်တော့ကတော့လူပြန်ဖြစ်ဖို့ဆူတောင်းတယ်။ဘာဖြစ်လို့လူပြန်ဖြစ်တဲ့ခါကြရင်တော့ပို့ပြီးတော့ဖရာတရားသူလေးလာခြင်းနဲ့လေးဘာတရားတွေပို့လေးလာနိုင်တယ်။လေးလာပြီးပို့ပြီးတော့ထူးထူးချင်လုပ်ပြီးတော့နောက်တစ်ခေါက်နော်ဖရာပန်ဆူပန်ခြင်းနဲ့ဆိုတာဆူတောင်းတယ်ဆိုတာကြားပြီး။ဒါနဲ့အခုတော့အဆရာတို့ဖေးရမတောင်းတော့ဘူးတဲ့။အခေလို့လာဒီလောက်တောင်းအပူတွေများနေတဲ့အခက်ဟောနော်ဟိုကိုကိုကိုအတ္တတွေ emotion တွေများနေတဲ့အခက်ဆိုရင်နောက်ဘဝလူဖြစ်တဲ့လူတွေရဲ့အပူတွေဘလောက်များနေလိမ့်မလဲ။အဲ့ချိန်မှာတရားလူတရားစစ်တွေရောတကယ်ရောရပါမလားတကယ်ရောရှာကြံနိုင်ပါမလားတကယ်ရောကြည်ကြံနိုင်ပါမလားဆိုတော့ဟောတွေးတော်တယ်ဆိုတော့ကျွန်တော်ပေါင်းဆက်ပြီးကျွန်တော်မျှပြီးတော့ဆိုတော့ကျွန်တော်ဒီနောက်မှာလည်းကျွန်တော်တခုပဲပြောချင်တယ်ဗျာခဲတော့ကျွန်တော်တို့အပူတွေရှော့အောင်နီးတွေရှာပြီးတော့ရှော့အောင်နော်ဟိုမချစ်တဲ့လူတော့မချစ်တယ်လို့ထားပြီးချစ်တဲ့လူတွေတော့ဆက်ပြီးချစ်နေအောင်ချစ်ခင်တဲ့စိတ်ကိုစတူတော့မွေးအောင်တော့ထားရင်အဖြစ်ပေါ့နော်ဒီအပူတွေတည်းကျွန်တော်တို့ရုံးထွက်ရအောင်ဟိုကျွန်တော်တွေးမိတာလေးပါအဲ့ဒါလေးကတော့ကျွန်တော်ပြီးခဲ့တဲ့Sunday တော့မှာကျွန်တော်ရခဲ့တဲ့ရလက်ကလေးပါကျွန်တော်မျှဝေတာပါเนาะဟိုလက်ခံနိုင်တဲ့လက်ခံပါလက်မခံနိုင်တော့လည်းရှိပါစေတော့အဲ့ဒါလေးပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်